အားလုံးပဲမင်္ဂလာပါကျွန်တော်ဒီ CS video တင်ကမ်းစာမှာကျွန်တော် class နဲ့ ID အကြောင်းတွေတင်ပေးတော့မှာဖြစ်ပါတယ် class နဲ့ ID တွေတင်ပေးတော့ဘောနော်အဲ့တော့ကျွန်တော်ဒီကောင်ကို right click open in browse ဘောနော်အစအနေပြန်ရအောင်ကျွန်တော်ဒါဖြတ်လိုက်မယ်control s နဲ့တိုင်မယ် refresh လုပ်မယ်ဟုတ်လားအဲ့တော့ကျွန်တော်ဒီမှာရိုးရိုး h1 တက်ပဲတုံးမယ်အဲ့ဒီမှာ h e l l o hello w o r l d hello world လို့ရေးမယ် control s control c control v control v control s နဲ့တိုင်မယ် refresh လုပ်မယ်အဲ့ဆို hello world တုံးခုရလာပြီအဲ့မှာကျွန်တော်က class အကြောင်းပြပြမှာဖြစ်တဲ့အတွက် class တွေဘယ်လိုဖန်တီးရလဲဆိုတော့ကျွန်တော်ပြမယ် h1 ရဲ့အဖွင့်တက်ထဲမှာ html တက်တဲ့အဖွင့်တက်ထဲမှာ class တီးစောင့်နေတယ်ဆိုရင် clss class လို့ရေးရေးဥဒ္ဒံကိုကြိုက်တဲ့နာမည်ပေးလို့ရတယ်။အဲ့လိုကြိုက်တဲ့နာမည်ပေးလိုက်တာကျွန်တော်က class ဖန်တီးလိုက်တာဖြစ်ပါတယ်။အဲ့ class ဖန်တီးလိုက်ပြီဆိုရင်ကျွန်တော် css ကနေ i class name ကိုလမ်းချိတ်ပြီးမှသုံးပါမယ်။ class တင်ခဲ့တာ. နဲ့ရေးရတယ်။ပြီးရင် class name c1 လို့ပေးရတယ်။ဟုတ်လား။ပြီးရင်ကိုလုပ်ချင်တဲ့အလုပ်ကိုလုပ်ချင်တဲ့အလုပ်ကို css code တွေနဲ့ရေးရတယ်။အကဲအမြာကျွန်တော်ကဒီမှာ dot လေးပျောက်နေခဲ့တယ်ဆိုရင်တော့CSS ကအလုံးအဲ class CSS class ကအလုံးလုံးမှာမဟုတ်ပါဘူးအဲ့တော့ class main တိတောင်းတော့တင်ခဲ့တာလေးထည့်ရတယ်အဲ့ဒါကိုမမေ့ပါနဲ့ကျွန်တော် class တွေကနာမည်တူအများကြီးတွေပေးလို့ရတယ်နာမည်တူအများကြီးပေးလို့ရတယ်နာမည်မတူအောင်ပေးလဲရတယ်ဒါနာမည်မတူပေးလိုက်ပြီအဲ့အတွက်အဲနာမည်မတူအောင်ပေးထားတယ်ကျွန်တော်နာမည်မတူအောင် C2 တက်ကကျွန်တော်မရေးရသေးဘူးအဲ့အတွက်အမဲရောက်မယ်ပေါ်နေချင်းဖြစ်ပါဒီအဲ hello world ကတော့ရိုးရိုး hello world ဖြစ်ပါတယ်ဟုတ်ပြီကျွန်တော် C2 ကိုထပ်ရေးမယ်ပေါ့နော်အဲ့တော့ dot C2 C O L O R color G R E E N green color green control s အဲ့ဒါဒီမှာအစိမ်းရောင်ပြောင်းသွားပြီဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော် class တိစောက်ပုံနဲ့ class colony ကိုနားလည်မယ်လို့ထင်ပါတယ်မခတ်ပါဘူးเนาะ class တွေကအများကြီးဖန်တီးလို့ရတယ်နာမည်တူအောင်ပေးလဲပြဿနာမရှိဘူးဟုတ်လားဒါမှကိုယ့်ကကိုယ်တရားရေးပေါ့เนาะဟုတ်ပြီဒါက class တိစောင့်နေပဲဖြစ်ပါတယ် class တွေခေါ်ရင် .c1 နဲ့ခေါ်ရတယ်စောင့်မယ်ဆိုရင်ဟိုမှာဒီလိုစောင့်ရတယ်ခေါ်ရင်ဒီလိုခေါ်ရတယ်အဲ့ဒါဆိုနားလည်မယ်ထင်ပါတယ်အဲ့ဒါဆိုကျွန်တော် ID အကြောင်းကိုဆက်သွားမယ်ပေါ့เนาะအဲ့တော့ ID အကြောင်းကိုဆက်သွားမယ်control s တိမ်မယ် file လမ်းကြောင်းပြောင်းအောင်မယ်ဒါက css 9.html ဆိုတာ9လို့ရေးအဲ့ဆိုဒီမှာ hello world 3ခုရှိမှာပေါ့နော်ဒီ hello world 3ခုကိုကျွန်တော် id နဲ့ဖမ်းမှာဖြစ်တဲ့အတွက်အဖွင့်ပိတ်ထဲမှာ id လို့ရေးရတယ်ရေးပြီးရင်နာမည်ပေးရတယ် control s ပြီးရင် id ကိုဘယ်လိုခေါ်မလဲဆိုရင် hash id တင်ခဲ့တာဖြစ်တဲ့ hash နဲ့ခေါ်တယ်ပြီးရင် id နာမည်ပေးရတယ် id red control s name refresh တော့ကျွန်တော်တို့ ID မှာတော့စီမီစီကန်တခုရှိတာကတော့ ID ဖြစ်တဲ့အတွက် ID name တွေကိုတူအောင်ပေးလို့မရပါဘူးတကယ်လို့တူအောင်ပေးလိုက်မယ်ဆိုရင် JavaScript ရေးတဲ့အခါကျရင်ကျွန်တော်တို့ပြဿနာ error တွေတက်ပါတယ်အဲ့တော့ database တွေလေးတာဘူးတဲ့တွေဆိုသိပါလိမ့်မယ် SID တို့ဘောနော်ဟုတ်လား primary ID ဆိုတော့ ID တွေကိုကျွန်တော်တို့က unit ဖြစ်အောင်ထားရတယ် ID နာမည်တူလို့မရပါဘူး D1 D1 နှစ်ခါပေးလို့မရပါဘူးဟုတ်လား IDd1 d1 နှစ်ခါပေးလို့မရပါဘူးဒီမှာပေးရင်တော့အလုပ်တော့အလုပ်လုပ်ရမယ်ဒါပေမဲ့ JavaScript နဲ့အလုပ်လုပ်တဲ့ခါကျရင် error တက်နေမှာပေါ့နော်အဲ့တော့ id တိဆောက်ရှင်ရ id ပြီးရင်နာမည်ကိုကြိုက်တဲ့နာမည်ပေးဟုတ်လား maybe id ကိုခေါ်မယ်ဆို hash တင်ကစားနဲ့ခေါ်ရတယ် hash နဲ့ခေါ်ပြီးရင် d1 လို့ရေးဟုတ်ပြီ id တွေကနာမည်တူလို့မရဘူးလို့ကျွန်တော်ပြောပြီးပြီနော်နောက်ကြမှာ error တက်မှကိုယ့်ဘာကိုဖြည့်ရှင်းကြပါတော့ color colorG R E and green contrast ဟုတ်ပြီဒါ ID 1ဒါ ID 2ဒါတော့ရိုးရိုးစာဖြစ်ပါတယ်ဒီလောက်ဆိုရင်နားလည်မယ်ဖြစ်မှာထင်ပါတယ် ID အကြောင်း ID ဖန်တီးခြင်း ID မြတ်ခြင်းအဖွင့်တက်ထဲမှာပါကိုကြိုက်တဲ့နာမည်ပေး ID ကိုပြန်ဖမ်းမယ်ဆိုရင် ID selector ဖြစ် hash တင်ခဲ့တာလေးနဲ့ခေါ်ရတယ် ID နာမည်ပေးရတယ်ဒါကို ID selector လို့ခေါ်တယ် class ဆိုရင်ဒါကို class selector လို့ခေါ်တယ် class ရေးခြင်းဒီမှာ class C1 လို့ကြိုက်တဲ့နာမည်ပေးပြီးရေးလို့ရပါတယ်ဒါဆိုနားလည်မယ်ထင်ပါတယ်ဒီပြင်ကတင်ကန်းစာကလည်းတော့ပါပဲတင်ကန်းစာရေးဆက်ရန်ရှိပါသေးတယ်အဲ့အတွက်ရှေ့တင်ကန်းစာတွေကိုတွားရအောင်